တ်ကာနီဟာ The Beatles ရဲ့1969 album ကကြော်ကြားလာတဲ့ Abbey Road ကိုဖျက်ကျော်ပြီး Abbey Road Studio ကိုဇူလိုင်23ရက်နေ့ကပြန်လာခဲ့ပါတယ်။ Rock သူရဲကောင်းဟာစတင်ဘာလ Spotify မှာလွှင့်မဲ့ဖျော်ဖြေပွဲမှာပြိုင်ပွဲဝင်အနိုင်ရသူတွေအတွက်ဖျော်ဖြေဖို့လန်ဒန်ရဲ့အထင်ကြီးအနေရာကိုလာရောက်ခဲ့တာပါ။မက်ကာနီဟာသူ့ရဲ့နောက်ဆုံး album Egypt Station ကိုစတင်ဘာလ9ရက်နေ့ထွက်ဖို့စီစဉ်ထားပြီးလန်ဒန်ဂလပ်စကိုနဲ့လီဗာပူးတို့မှာဒီဇင်ဘာမှာဖျော်ဖြေသွားဖို့ရှိပါတယ်။